ဒါတော့ BAPE နဲ့ JJJJOUND နဲ့ collab လုပ်ပြီးထုတ်ထားတဲ့ခဏဖြစ်ပါတယ်2023တလပိုင်း9ရက်နေ့မှာထုတ်တာပေါ့နော်ဒီကောင်ကဒါ box ပေါ့နော် box ကသူ့ရဲ့ ABC ကံမိုးပေါ်မှာပြရအောင်ပုံလေးနဲ့လုပ်ထားတယ်ဒါအထဲမှာတော့ပါနေကြပုံစံတိုင်း8 half နှစ်ခုပါမယ်ဒါသူ့ရဲ့8ပါမယ်သူ့ရဲ့ wrapping paper ပါမယ်ဒီကောင်ကျွန်တော် sneaker တန်းနေပြီးတော့ဝယ်ခဲ့ဖြစ်ပါတယ်ဒါတော့JJJJOUNDပေါ့နော်JJJJOUNDနဲ့ BAPE နဲ့ collab လုပ်ထားတဲ့ဖက်နှက်ဖြစ်ပါတယ်ဒါသူ့ရဲ့ပုံစံတိုင်းဒါJJJJOUNDရဲ့ပုံစံတိုင်းသူကဘယ်လိုကောင်းလဲဒီရိုးရိုးရှင်းရှင်းပုံစံမျိုးပဲသူကအသားပေးပြီးတော့ထုတ်ထားတာဖြစ်ပြီးတော့ဒီနောက်ဖက်ကနေရာမှာတော့ဒါသူ့ရဲ့JJJJOUNDဆိုတဲ့JJJJOUNDဆိုတဲ့စာသားလေးကိုထည့်ထားတယ်ဒါပဲတခြားဟာကြီးအများကြီးမပါဘူးသူကပြီးတော့ insole မှာလည်းထည့်ပေးထားတယ်JJJOUNDပေါ့နော်ဒီပုံစံလေးပေါ့ retail ဈေးကတကောင်ရန်3000နဲ့800ကျတယ်ဆိုတော့ resale ကတော့အခုချိန်မှာအရင်မများဘူးเนาะ resale ကအခုချိန်အခုဒီ unbox လုပ်တဲ့ချိန်မှာအရင်မများသေးဘူး resale ကဒါပေမဲ့လို့ဒီကောင်တွေကဈေးတက်လာဖို့အခြေအနေအများကြီးရှိရပါတော့ဘာလို့လဲဆိုတော့အခုနောက်ပိုင်းမှာဒါ Nike ကလည်း Pixar နဲ့သူတို့ copy ကူးရဲဆိုပြီးတော့မလုပ်ထားတာပေါ့နော်တရားစွဲထားတယ်ဆိုတော့ဒီ BAPE ဖက်နှက်တွေကနောက်ပိုင်းမှာဘယ်လိုမျိုးဆက်သွားမလဲဒီလိုမျိုးနာမည်ကြီးရဲ့ collaboration တွေဆိုလို့ရှိရင်တော့ဘယ်လိုဖြစ်သွားမလဲပေါ့နော်ဈေးကတော့ပိုးပြီးတော့တက်သွားဖို့အလားအလာအများကြီးများပါတယ်ဆိုတော့ဒီချိန်မှာဒီကောင်တွေကဈေးရန်မတက်သေးခင်မှာဝယ်ထားတဲ့နဲ့လို့ကြံပေးခြင်းပါတယ်โอเคအားလုံးကိုကျေးဇူးတင်ပါတယ်